ရိုက်တာသတင်းတောက်တွေဖြစ်တဲ့ဝါလုံး30တန်းနဲ့ကျော်စိုး28နှစ်တို့ကို17ချိန်မြောက်အဖြစ်မနေ့ကမလ27ရက်နေ့မှာရုံးထုတ်ခဲ့ပါတယ်။မြန်မာနိုင်ငံအစိုးရလှုပ်ဝက်ချက်များအဥပဒေနဲ့အဖမ်းခံရတဲ့ဝါလုံးနဲ့ကျော်စိုးတို့ဟာဖမ်းဆီးခံထားရတာလည်းရက်တရာပြည့်ပြီဖြစ်ပါတယ်။အမှန်တရားကိုဖော်ထုတ်ရေးသားသူတွေဟာအဖမ်းခံရတယ်။ထောင်ထဲပို့ခံရတယ်ဆိုတာဒါကိုတမိုင်းမှတ်တမ်းအဖြစ်သူ့သားသမီးတွေကိုသိစေကြောင်းကြော်ဆိုးကလည်းပြောပါတယ်။တော်တော်လေးသိအောင်ပေါ့နော်။သူကြည့်လိုက်ရင်သူချက်တောင်းသိလား။အမှန်တရားဖော်ထုတ်တဲ့လူတွေကအဒီကချင်းထောင်ထဲမှာပဲနေရတယ်။တဏ္ဍာရီရနောက်ကိုတွေပဲရောင်းနေတယ်။သတိမီဒီယာကိုဖိနှိပ်နေတဲ့အစိုးရတရမြန်မာနိုင်ငံမှာရှိခဲ့တယ်ဆိုတာကိုကျွန်တော်သမီးလေးသိအောင်မတက်တင်ထားပြပါကြား။ကျွန်တော်အဲ့ဒါပဲကျွန်တော်အဒီကပြောချင်တာ။ထောင်ထဲမှာနေရတာရက်တရာရှိပြီဖြစ်ကြောင်းထောင်ထဲမှာရက်တွေဘလောက်ကြာကြာစာနယ်စင်နဲ့ပတ်သက်တဲ့အမြင်သဘောထားတွေကတော့ပြောင်းလဲမှာမဟုတ်ကြောင်းဝါလုံးကပြောပါတယ်ကျွန်တော်တို့ထောင်ထဲမှာဟိုရက်တရာပြည့်ပြီเนาะဘလောက်ရက်တွေကြာပြီကျွန်တော်ထောင်ထဲမှာနေခဲ့ရပြီမယ်လို့တရက်ကလေးမှကျွန်တော်တို့ဒီသတင်းသမားနဲ့ပတ်သက်တဲ့သတင်းသမားစိတ်ထဲရောပါသွားတာမရှိပါဘူးကျန်လေးနှစ်ဦးကသူတို့လှုပ်သူတို့လှုပ်နေရင်ပြီးခဲ့တဲ့ဒီဇင်ဘာလ12ရက်နေ့ကအဖမ်းခံခဲ့ရတာပါသူတို့ကတရင်ကန်းထဲမှာပဲရှိတဲ့နဲ့ထောင်ထဲမှာမရှိသင့်ဘူးလို့ writer editor joke steven j atla ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ